ားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်စိတ်ဝင်စားစရာ England Premier League ပွဲစဉ်တွေရဲ့ပွဲစဉ်နှစ်ပွဲစဉ်တစ်မှာတော့ Tottenham Hotspur နဲ့ Manchester City ရဲ့ပွဲကအကောင်းဆုံးပွဲပါပွဲစဉ်နှစ်မှာတော့ Chelsea နဲ့ Arsenal ရဲ့ Emery Queen က London Derby ပွဲကလည်းနောက်ထပ်အကောင်းဆုံးပွဲဖြစ်မှာပါဆိုတော့ဒီနှစ်သင်းက London အခြေစိုက်နှစ်သင်းဖြစ်တဲ့ Arsenal ကမြောက်ပိုင်းမှာရှိပြီးတော့ Chelsea ကအနောက် London Club ပါဆိုတော့ Chelsea နဲ့ Arsenal ကအရင်တုန်းကပြိုင်ပွဲတွေဖြစ်ပေမဲ့ဒီဘက်နောက်ပိုင်းမှာ Chelsea က Premier League မှာသာမကဥရောပထိပ်တန်းပြိုင်ပွဲတွေမှာပါတောက်လျှောက်အောင်ပွဲတွေရတယ်ထူးခြားခြား21ရာစုတွဲမှာ Super League ပေါင်း18လုံးတိရပြီးတော့ Champions League နှစ်ကြိမ်နဲ့တကယ်ကိုအောင်မြင်နေတဲ့အသင်းပူပူနွေ့နွေ့ Crystal Palace လို London Derby ကိုပဲကိုပြတ်နိုင်ထားတယ်ဆိုတော့ Arsenal သင်းကတော့ London Derby အဖြစ် Brentford ကိုရာသီဖွင့်ပွဲရှုံးထားတယ် Pressure တွေအများကြီးနဲ့ Arsenal တွက်နောက်ထပ်ပွဲချက်ဒီပွဲပြီးရင် Arsenal က Manchester City နဲ့ Etihad ကိုင်သွားကန်ရမှာဖြစ်လို့ Mikel Arteta အတွက်ဒီပွဲဟာသူ့ရဲ့နီးပြရာထူးနဲ့ပါသက်ဆိုင်တဲ့ပွဲလို့ဖြစ်နိုင်တယ်မတော်တဆဒီပွဲမှာအခြေအနေဆိုပြီးတော့ Man City ပွဲကိုသွားကန်ရင်သိကြတယ်သူတို့အတွက်ဒါ Arteta ထွက်သွားရမယ့်အခြေအနေမျိုးဒါကြောင့်သူ့ရဲ့ရာထူးကို on the line ဖြစ်နေတဲ့ပွဲလည်းဖြစ်တယ်ဆိုတော့ဒီနှစ်သင်းကြားမှာဘယ်လိုအခြေအနေရှိလဲ London Derby နှစ်သင်းဖြစ်တဲ့ပွဲမှာ Arsenal နဲ့ Chelsea က England Premier League မှာ58ချိန်တွေ့ခဲ့ဘူးတယ် Arsenal သင်းကစုစုပေါင်း22ပွဲနိုင်ထားတယ်သူတို့ရဲ့အိမ်ကွင်း14ပွဲနိုင်ပြီးတော့ Chelsea ရဲ့ Stamford Bridge မှာ10ပွဲနိုင်ဘူးတယ် Chelsea ကတော့ Arsenal ကို19ပွဲနိုင်ထားပြီးတော့သူတို့ရဲ့ Stamford Bridge မှာ13ပွဲနိုင်ပြီးတော့ away ကွင်းမှာသူတို့6ပွဲနိုင်ထားတယ်ဆိုတော့ထူးခြားတာက Chelsea ဟာဥရောပပြိုင်ပွဲတွေနဲ့ဒီဘက်နောက်ပိုင်းနှစ်တွေမှာရလက်ကောင်းနေပေမဲ့ Arsenal နဲ့တွေ့တဲ့နောက်ပိုင်းပွဲစဉ်တွေတော်တော်လေးရှားလက်ဆိုးနေတယ် Jose Mourinho ဒုတိယအကြိမ်ပြန်ကင်တာကနေစပြီးတော့ Chelsea က Arsenal ကိုအဲ့မတိုင်ခင်တစ်လျှောက်လုံးကိုဘယ်ချိန်တွေ့တွေ့တည်ရင်နဲ့အနိုင်ပဲဖြစ်နေရကဒီဘက်နောက်ပိုင်းမှာတော့ Arsenal ဟာ head to head တော်တော်လေးတိုးတက်လာတယ်သူပြင်း Arteta ကင်လာပြီးတဲ့နောက်ပိုင်းမှာအသင်းကြီးတွေနဲ့ရလက်ပိုင်းတိတိတသာတိုးတက်လာတယ်ပြီးခဲ့တဲ့ရာသီတုန်းကဆိုရင် Tottenham ကိုတပွဲနိုင်တပွဲရှုံးManchester City ကိုရှုံးတယ် Liverpool ကိုရှုံးတယ်ဒါပေမဲ့ဒါ Chelsea ကိုနှစ်ပွဲလုံးနိုင်ပြီးတော့ဒါ Liverpool ကိုတော့မရှင်းနိုင်ခဲ့ဘူးဒါပေမဲ့ပြောချင်တာကရလက်ပိုင်းတော်တော်လေးကောင်းသလို Manchester United ဆိုရင်လည်းသူတို့၄မှတ်ရခဲ့တယ်ဒီလိုအခြေမှာ Arsenal အတွက်ဘယ်လောက်ထိအရေးပါလဲဆိုတော့ဒီနှစ်သင်းကြားကိုကျွန်တော်ကြည့်ဖို့ဆိုတော့လက်ရှိနေထားရ Arsenal အသင်းရဲ့အခြေအနေကကိုဗစ်ပြဿနာကြောင့်ဖွင့်ပွဲမှာပဲအဓိကတိုက်စစ်မှုတွေဖြစ်ကြတဲ့အဘာမီယံရောလက်ကဆက်ရောလွဲတယ်တစ်ဖက်မှာအာဆင်ကကိုဗစ်ကိစ္စတွေချိုးဖောက်မှုကြောင့်၄ယောက်ထိ positive ဖြစ်သွားခဲ့တယ်အဲ့ဒီထဲမှာလက်ကဆက်ကိုကုသမာရန်နဆန်တို့၂ယောက်က positive ပဲထရှိနေလို့လန်ဒန်ဒါဘီဘိုးတရားပေါက်လွဲမယ်ဒီနေရာမှာအဘာမီယံကိုယ်တိုင်ကလည်းကြံ့ခိုင်မှုပြောဖို့လေ့ကျင့်ကအခုမှစစင်းနေတော့ဒီပွဲကိုပါမလားမပါလားမသိကြဘူးဝီလျံဆိုရင်လည်းမသိကြမရေရတဲ့အခြေအနေမျိုးရှိတယ်တစ်ဖက်က Chelsea ကဒီနေ့ကဟာကန်စီရဲ့ဒါ Super Cup မှာနားတယ်ရှင်ပူလီစကလေကိုဗစ်ဖြစ်တော့သူဘက်ကလည်းတိတိသာသာအားနေတဲ့အပိုင်းတွေရှိတယ်ဒီနှစ်သင်းကဟတ်တူဟတ်အရာထိတ်တိုက်ဆုံးတွေ့မှုကိုကြည့်ရင်ပြီးခဲ့တဲ့ရာသီတုန်းကဆိုရင်အာစနယ်ကဖရန်လမ်ပတ်ရဲ့အသင်းကို3ဂိုးတကူနဲ့အမ်ရီမှာနိုင်ပြီးတော့တောမတ်တူခေရဲ့အသင်းကို2ဂိုးကိုရှင်းနေနိုင်တယ်အဲ့ဒီမတိုင်ခင်ရာသီမှာတော့ချယ်ဆီကအာစနယ်ရဲ့အမ်ရီမှာ 2-1 နဲ့နိုင်ပြီးတော့ချယ်ဆီကွဲမှာမှတ်မှတ်ရရဒါဗီလူးဝီစ်ထုတ်ခံတဲ့အချိန်မှာဂါဘရီယယ်မာတင်နယ်လီနဲ့ဘယ်လရီနိုရဲ့ twin goal တွေနဲ့တူတူသေးချသွားတယ်ဒီနှစ်သင်းကြားကအရန်ကြီးကွာဟာမှုမရှိပေမဲ့နောက်ပိုင်းတွေ့တဲ့ဟတ်တူဟတ်စစပေါင်း၅ပွဲမှာတော့ Arsenal ကတပွဲရှုံး၃ပွဲနိုင်တပွဲတည်ပေါ့သူတို့ဘက်ကရလက်ကောင်းထားတယ်ဒီနေရာမှာ Chelsea နဲ့ Arsenal ဘက်ကဘယ်ပိုင်းတွေမှာအာသာမှုရှိလဲနောက် Lukaku ရဲ့အခြေအနေArsenal ကရောကစားမသစ်တွေပါနိုင်မလားပေါ့ဒီနှစ်သိန်းကိုလေ့လာကြည့်တဲ့အခါမှာ Arsenal သင်းက Sheffield United ရဲ့ကိုယ်တော်မှာ Aaron Ramsey ကိုခေါ်ထားပေးမယ်လေကိုယ်တော်မှာ Van Lan တော့ပဲပွဲထွက်လာနိုင်တယ်ခန်းစစ်ကတော့၄ယောက်ပုံစံမှာ Kevin Tierney ရဲ့ Gabriel မပါသေးတော့ Pablo Mari နဲ့တစ်ဖက်က Van White နဲ့အတူညာတောင်မှာတော့ Hector Bellerin ကိုသုံးပါလား Chain Ma ကိုသုံးပါလားကျွန်တော်ထင်တော့ Bellerin ကိုဒီပွဲပြန်သုံးလောက်မယ်လို့ထင်တယ်ကွင်းလယ်ကတော့ Granit Xhaka နဲ့ Sambi Lukonga ကစားပြီးတော့ Martin Odegaard ကို Real Madrid ကခေါ်ထားပေးမယ်လေဒီပွဲကကြံ့ခိုင်မှုပြေဝဘူးမတိကြတဲ့အတွက် Emery Smith ရဲ့ Bakayo Saka နဲ့ Nicola Pepe ကစားမယ်ဒီညမှာလေ့ကျင့်ခန်းအစီအစဉ်မှာ Arsenal ဟာလူငယ်ကစားမလေး Gabriel Martinelli ကိုအထောင်တိုက်စစ်မှုဖြစ်သူသုံးထားတာကိုကြည်ချင်းအပြင်တကယ်လို့များလကစားမပါတော့ဘူးအဘာမီယန်သာချက်ခိုင်မှုမပြေဝခဲ့ရင်ဂါဘရီယယ်မာတင်နယ်လီကိုအထောင်ထားဖို့တွေးနိုင်တယ်ဒါပေမဲ့ဟိုတနေ့ကကစားခဲ့တဲ့ Brentford နဲ့ပွဲမှာမာတင်နယ်လီကနောက်ပိုင်းမှာအထောင်ပြစ်ကစားတဲ့အခါမှာတော်တော်လေးကိုဝီးဖြစ်တာကိုကြည့်ရင်ဒါ Arsenal အတွက်တကယ်ကိုပြဿနာပါတကယ်လို့အဘာမီယန်ကစားနိုင်မယ်ဆိုရင်တော့အထောင်တိုက်စစ်မှုပြီးအဘာမီယန်ကိုထားပြီးတော့ Smith Rowe ရဲ့ Saka ရဲ့ Pepe ရဲ့တိုက်စစ်အတွဲဖြစ်လာနိုင်တယ် Chelsea ဘက်ကကြည့်တဲ့အခါမှာဂိုသမားကတော့ Adra Mandy ပဲဖြစ်ပြီးတော့ခန်းစစ်၃ယောက်အဖြစ် Rudiger ရဲ့ Thiago Silva ကိုပြန်သုံးမလားညာနောက်ခံသူအဖြစ် Cesar Escrita ကိုပဲတုံးလာဒါမှမဟုတ်ရှင်ခရစ်ယန်ဆင်ရဲ့တီယာဂိုဆီလ်ဗာရောတွဲပြီးတော့အသင်းကောင်းဆောင်အက်စကလီတာကိုဝင်းဘတ်ထားမလားရွေးချယ်စရာရှိတယ်မာကော့စ်လွန်ဆွန်ကထူးထူးခြားခြားခြေစွမ်းပြတော့နီးပြားကအလွန်ဆိုနေရာမှာ
ဘန်ချေးဝဲကိုတုံးဖို့မသေးကြဘူးဒါပေမဲ့ချေးဝဲရဲ့လက်ရှိအခြေအနေကတော့ဒါပြန်ပါမယ်ဆိုရင်တော့ ready ဖြစ်နေပြီဟိုဘက်ကတော့ right wing back အဖြစ် Caesar Escalator ပဲကစားမလားနောက်တစ်ယောက်က Reece James ကစားမှာဒီနေရာမှာ right wing back အဖြစ် Caesar Escalator ကိုထားရင်ဒီဘက်က Chalaba ရဲ့ဒီ Thiago Silva ပဲဖြစ်ဖြစ် Christian Sim ပဲဖြစ်ဖြစ်ဟိုဘက်က Rudy ကကစားနိုင်တယ်ကိုယ်လည်းကတော့ Jorginho ရဲ့ Kanté ရဲ့ Kovacic ရဲ့တုံးယောက်မှာကျွန်တော်ထင်တော့ Kovacic ကိုအောက်ပြီးတော့ Kanté နဲ့ Jorginho ပွဲထွက်လာနိုင်တယ်တိုက်စစ်ပိုင်းအတွက်အထောင်တိုက်စစ်မှုဖြစ်တော့ Lukaku ကိုအထောင်ထားပြီးတော့ Mason Mount နဲ့ Timo Werner ကိုသုံးမလား Kai Havertz ကိုသုံးမလားဒါ Chelsea ရဲ့လူစင်းကတော်တော်လေးတောင့်တင်းနေတော်တော်လေးကောင်းနေ Lukaku ပါလာတဲ့အခါမှာ Chelsea အသင်းတွက်အများကြီးတိုးတက်သွားတယ် London Derby နှစ်သင်းလည်းဖြစ်တဲ့ကြောင့်တော်တော်လေးတော့အကျိတ်နဲ့ရှိနိုင်မယ်အဲပွဲကတော့ကျွန်တော်ထူးထူးခြားခြားကျွန်တော်ကိုယ်တိုင်လက်မှတ်ဝယ်ထားသလိုဒါ Emery Queen ကိုသွားကြည့်ဖို့လည်းရှိတယ်ဆိုတော့ London Derby အဖြစ်ကျွန်တော်တို့အစီအစဉ်လေးတစ်ခုတော့လုပ်ထားဖို့တော့စဉ်းစားထားတယ်တကယ်လို့များ Arsenal ဘက်က Aubameyang သာမပါခဲ့ဘူးဆိုရင် Gabriel Martinelli ပဲဖြစ်ဖြစ် Balogun ပဲဖြစ်ဖြစ်ဒီတိုင်းဆိုရင်တော့ Arsenal တော်တော်လေးအားနေမှာဘာကြောင့်လဲဆိုတော့ Chelsea ရဲ့ခံစစ်က physical contact တော်တော်လေးကောင်းတဲ့ကစားမားတွေသူပြင် Rudiger ရဲ့ aggressive ဆန်ဆန်ကစားပုံတစ်ဖက်က Christian Sim ပဲဖြစ်ဖြစ် Thiago Silva ပဲဖြစ်ဖြစ်ဟိုဘက်ချမ်းမှာတော့ Chalaba ပေါ့ Arsenal ဘက်ကအခုလောလောဆယ်မှာဒါ Odin Gaga service တဲ့မပြည့်စုံဘူးဆိုရင်တော့ဒီပွဲကိုပါဖို့မသေးကြဘူးဆိုတော့လက်ရှိအနေထားအရခြေစွမ်းပိုင်တိတ်မကွာပဲမဲ့ Chelsea ကဖွင့်ပွဲနိုင်ပွဲကိုပြတ်နေအတူယုံကြည်မှုတွေအများကြီးရတယ် Arsenal ကတော့ Brentford နဲ့ပွဲကိုကြည့်ပြီးတော့တော်တော်လေးစိတ်ပျက်စရာကောင်းတယ်ကစားတာကတော့ကြီးမဆိုးဘူးပြဒါပေမဲ့ခတ်တာကရှေ့မရဘူးဖြစ်နေတယ် Chance တွေခွေးလိုက်တိုင်းမှာပြိုင်ဘက်ခံစည်းကကောင်းကောင်းဖျက်ထုတ်သွားတယ်အဓိကက creative midfield player အားနည်းနေတာအခုလောလောဆယ် Martin Odegaard ကိုခေါ်ထားပေမဲ့ဒီနေ့ပွဲမသေးကြတဲ့အတွက်ကြောင့် Arsenal ရှိကနေ clear chance ရနိုင်မယ်အခွင့်အရေးတွေကိုဖန်တီးပေးမှုအပိုင်းမှာတော်တော်လေးအားနည်းသွားနိုင်တယ်ဆိုတော့ဒီနေရာမှာ Arsenal အသင်းကတောင်မန်ကဘခါယိုဆာကာနဲ့ Nicolas Pepe တို့ရဲ့ခန်းကဏ္ဍကအများကြီးအရေးပါနိုင်တယ် Chelsea က Christian Pulisic COVID ဖြစ်နေတဲ့အချိန်မှာ Hakansi ရဲ့ပါမပါနိုင်တဲ့အတွက်ကြောင့်သူတို့ဘက်ကလည်းအားနည်းမှုရှိတယ်ဒီနေ့သင်းကြားမှာဘာကွာဟာမှုရှိလဲဒါကျွန်တော်တို့ပုံမှန်အဖြစ် London Derby တပွဲဆိုရင်ပေးသက်တဲ့ကတယောက်နဲ့တယောက်ကမကြည်ကြဘူးအထူးဖြင့်ကျွန်တော်တို့ London မြို့ကိုကျွန်တော်တို့ဘလုံးပွဲသွားလို့ကျွန်တော် Arsenal အင်ဂျီဝင်သွားရင်ဖြစ်ရင် Spurs ပေးသက်ပဲဖြစ်ဖြစ် Chelsea ပေးသက်ပဲဖြစ်ဖြစ်လောင်ကြပြောင်ကြ Arsenal ပေးသက်တဲ့ကလည်းအတိုင်းပဲ Chelsea ပဲဖြစ်ဖြစ် Spurs ပေးသက်တယောက်နှစ်ယောက်ထဲလာလို့ရှိရင်လည်းအပြန်အလှန်လောင်ပြောင်ကြတာတွေရှိတယ် Emery Queen မှာကံမဲ့ပွဲကအားလုံး Bookie Dine အားလုံးမှာတော့ Chelsea ကိုပဲအလေးထားပေးထားတယ်အဓိကဘာလဲဆိုတော့ Chelsea ကခြေစွမ်းပိုင်းတည်ရင်နေလို့ကစားမကောင်းနေပိုင်ဆိုင်တာ Chelsea အနေနဲ့အဲ့ပွဲပြီးမှအထူးခြားခြားသူတို့လည်းပွဲချက်ရှိတယ် Arsenal ကဒီပွဲပြီးရင်အတီးရကွယ်မှာမန်ချက်စတာစီးရီးနဲ့ကန်တဲ့အချိန်ချက်စီးကတော့အန်ဖီမှာလီဗာပူးနဲ့တွားကန်ရမယ်ဆိုတော့ 2K အတွက်ကလည်းဒီပွဲမှားတာနဲ့လီဗာပူးနဲ့ပွဲကလည်းအရေးကြီးတော့ယာတီဆာမှာပဲမထင်မှတ်ပဲအမှတ်တီးပြက်သွားကောင်းပြက်သွားနိုင်တဲ့အခွင့်အရေးမျိုးကိုသူတို့ဘက်ကရအောင်ပေချမှာအာဆနယ်ဘက်ကလည်းဘရန်ဖို့ကိုရှုံးထားတဲ့ခြေစွမ်းရချက်စီးကိုမရှင်နိုင်ပေမဲ့ဒီနှစ်သင်းထိတ်တွိုက်ဆုံတွေးခဲ့တဲ့နောက်ပိုင်းမှတ်တမ်းပေါ်အာဆနယ်ဘလောက်ညံ့ညံ့ချက်စီးနဲ့ပွဲမှာအတိုင်းအတာတစ်ခုထိလန်ဒန်ဒါဘီဆိုတဲ့စိတ်ဓာတ်နဲ့ရလက်ကောင်းနေရှိတယ်အဲ့ဒါကြောင့်စိတ်ဝင်စားစရာရှိတယ်။ကာယမာကတော့ UK စံတော်ချိန်ညနေ4နာရီခွဲပါ။မြန်မာစံတော်ချိန်ည10နာရီမှာကံပါ။လန်ဒန်မြို့မှာရှိတဲ့ဒါထိပ်သီးနှစ်သင်းရဲ့ထိပ်တိုက်ဆုံးတွေ့ပွဲကဒီတစ်ပတ်အတွင်းအကောင်းဆုံးပွဲဖြစ်တဲ့ခမန်းရအမတ်တန်ခတ်ပါတယ်။အထူးဖြင့် Arsenal ရဲ့ Emery Queen မှာ Chelsea နေနဲ့တော်တော်လေးကိုရလက်ကောင်းမှုခတ်တယ်။ဆိုတော့ပေးသက်တည်နေနဲ့ရောဘယ်လိုမြင်ကြလဲ။ London Derby နှစ်သင်းရဲ့ထိပ်တိုက်ဆုံးတွေ့ပွဲ Thomas Tuchel နဲ့တစ်ပတ်က Mikel Arteta တို့ရဲ့အားပြိုင်မှုပွဲမှာရောဘယ်လိုဖြစ်မလဲ။ London Derby နှစ်သင်းရဲ့ Emery Queen ကပွဲအပေါ်ကိုပေးသက်တည်နေနဲ့ဘလို့ထင်ပြယူဆကြလဲကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်ဖတ်ချက်ပေးကြပါကိုကိုတိုင်းမန်နေဂျာဖြစ်လုတ်ခွင့်ရမယ်ဆိုရင်အာဆနယ်သင်းကဘယ်သင်းဒီကစားမတွေကိုပွဲထွက်လာနိုင်လဲချက်စီးကရောဘယ်သူတွေပွဲထွက်လာနိုင်ပြီးတော့ဘလို့ရလနဲ့ပွဲပြီးသွားနိုင်လဲအခြေအနေမျိုးကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်